အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်အရေးပေါ်တတိသားစီနဲ့ရိုးရိုးတတိသားစီအကြောင်းရှင်းပြပါမယ်နော်အခုကျွန်တော်ဒီမှာပြထားတဲ့ဆေးကတော့လေဒီယာဆိုတဲ့ဆေးသူကတော့1 tablet emergency contraceptive လို့ခေါ်တဲ့ရေးထားတဲ့အတွက်ကြောင့်သူကတော့အရေးပေါ်တတိသားစီဖြစ်ပါတယ်နော်အရေးပေါ်တတိသားစီကကိုကျွန်တော်ဖွင့်ပြပါမယ်ဒီဘောတတိသာတိကမှာအခုလိုမျိုးတလုံးနဲ့ပါပါတယ်အဲဒါကြောင့်မလို့သူကိုအဲကျွန်တော်တို့ကတလုံးစီလို့လည်းခေါ်ကြပါတယ်နောက်တစ်ခုကကြတော့ဒီဘက်ကကောင်းဒီဘက်ကကောင်းကကြတော့အဲရိုးရိုးတတိသာစီရိုးတတိသာစီထဲမှာပါတဲ့ကက်ကကြတော့ဒီကက်ဖြစ်ပါတယ်နော်ဒီကက်ကတော့သူက28လုံးပါတဲ့စေကက်ဖြစ်ပါတယ်အဲတော့ဒီ28လုံးပါတဲ့စေကက်ကကြတော့သူကတနည်းကိုတလုံးနဲ့အစင်တိုင်းမင်းတောက်သွားမှာဖြစ်ပါတယ်နော်ဒီနောက်မှာလည်းအဲ့ဒီရဲ့တောက်ပုံတောင်းနီးပုံစံနီးပြတာလည်းနော်စတောက်ရန်ဆိုပြီးတော့ဒီကနေဒီလိုမျိုးလေးတောက်သွားမှာဖြစ်ပါတယ်နော်ဒါကတော့အဲယူယူတတိသာစီကပ်ဖြစ်ပါတယ်ဒီကောင်ကတော့အရေးပေါ်တတိသာတိအရေးပေါ်တတိသာတိဆိုတာသူကအမျိုးသားနဲ့အမျိုးသမီးအတူနေပြီး82နာရီအတွင်းမှာတောက်ရတဲ့ဈေးဖြစ်ပါတယ်နော်အကောင်းဆုံးကတော့82နာရီအတွင်းတောက်နိုင်တယ်ဆိုရင်တော့အကောင်းဆုံးဖြစ်ပါတယ်သူကသူ့ရဲ့နာမည်အတိုင်းပဲအရေးပေါ်တတိသာတိဖြစ်တဲ့အောင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတကယ်ကိုအရေးပေါ်အခြေအနေမှာပဲတောင်းရမှာဖြစ်ပါတယ်နော်ဟိုခဏခဏအရေးပေါ်လို့တော့မရပါဘူး။အားကြောင့်မို့ကျွန်တော်တို့ကအရေးပေါ်တတိသားဒီကိုတတလုံးမှာတစ်ချိန်တော့ပဲအခမ်းမတင်လို့အကြောင်းတိုက်ဆိုင်လို့တုံးရတာမျိုးဖြစ်မှာပါနော်။ဒီဘက်ကဒီရိုးရိုးတတိသားစီရကြတော့အဲ့လိုမဟုတ်ဘူးနော်။ရိုးရိုးတတိသားစီရကြတော့ကိုယ်အနေနဲ့အိမ်ဆောင်တယ်လို့ဖြစ်လာပြီဆိုလို့ရှိရင်နော်။အဲဒီဈေးကတ်ကိုတောင်းရင်တောင်းမတောင်းဘူးဆိုလို့ရှိရင်သုံးလခံစီထုံရင်ထိုးဒါမှမဟုတ်ရင်လက်မောင်းလေးမှာတတိသားပစ္စည်းထည့်မြုပ်တာမျိုးဖြစ်စီဒါမှမဟုတ်ရင်ကျွန်တော်တို့အမျိုးသမီးမိန်းမကိုတဲ့မှာတတိသားပစ္စည်းထည့်တာမျိုးဖြစ်စီဒါမှမဟုတ်ရင်ကျွန်တော်တို့အမျိုးသားဘက်ကနေကွန်ထုံသုံးတာအမျိုးသမီးဘက်ကနေကွန်ထုံသုံးတာအဲ့ဒီနီးနန်းနဲ့ကျွန်တော်တို့ကကိုဝင်မရအောင်လို့ဆောင်ရွက်နိုင်ပါတယ်နော်။အဲ့တော့အခုခင်မှာလူတွေကအလုပ်တွေအများကြီးလုပ်ကြရတယ်เนาะယောက်ျားပဲဖြစ်စီမိန်းမပဲဖြစ်စီအလုံးကအလုပ်ကိုစီလုပ်ကြရတဲ့အခါကျတော့သူကကလေးယူဖို့အတွက်ကိုသူကတေချာစဉ်းစားချင်းချင်းရတယ်ဗောနော်ဟိုကလေးယူဖို့အတွက်လည်းတော်တော်လေးဝင်လေးရတယ်ဗောနော်အဲ့တော့ဒီရိုးရိုးတတိသားသေးတွေအကြောင်းကတော့တီကိုတီထားသင့်ပါတယ်เนาะဒီဘက်ကအရေးပေါ်တတိသားသေးလို့ဟာမျိုးကတော့သူကအရေးပေါ်အချိန်နေအကြောင်းမတိုက်ဆိုင်မဲနဲ့အတူနေမိသွားတယ်ပေါ့နော်တကယ်ကိုဂျုံနှောင်းဂျုံမဲအခြေအနေအဲ့လိုမျိုးမှာတုံးရတာဖြစ်ပါတယ်ဒီတတိသားသေးနှမျိုးကသူ့ဟာနဲ့သူတုံးရမှာမျိုးဖြစ်ပြီးတော့ဒီရိုးရိုးတတိသားသေးတောက်တဲ့လူကလည်းအရေးပေါ်တတိသားသေးတောက်စရာမလိုဘူးအရေးပေါ်တတိသားသေးတောက်ရတဲ့လူကလည်းရိုးရိုးတတိသားသေးတောက်စရာမလိုဘူးနော်ဒါလေးကိုတေချာနားလဲထားဖို့လိုပါတယ်သူဆေးဘူးမှာကအကုန်လုံးကလေဒီယာလို့ပဲခေါ်တယ်သူ့ကိုလည်းလေဒီယာလို့ခေါ်တယ်သူ့ကိုလည်းလေဒီယာလို့ခေါ်တယ်ဒါပေမဲ့သူ့မှာနောက်ထပ်နာမည်ကွဲတစ်ခုရှိတယ်သူ့ကိုကြောင့်လေဒီယာရိုစာလို့ခေါ်တယ်နော်အဲ့ဒါတခြားနာမည်တွေလည်းရှိပါတယ်ဥမာ OK တို့နောက်မဗလွန်တို့နောက်ပြီးတော့လက်ညိုးတို့မြားတို့เนาะဒါလေးတွေကလည်းဒါယူယူတတိသားသေးတွေဖြစ်ပါတယ်ဒီဈေးတွေကိုတောက်တဲ့ခါကျရင် तू ဟာဟော်မုန်းဖြစ်တဲ့အတွက်ကြောင့် तू ဟာဗာဖြစ်တတ်လဲတော့ तू ဟာအန်တတ်တယ်เนาะအဲ့လိုမျိုးဖြစ်တာဖြစ်တဲ့အတွက်ကြောင့် तू ဟာအစာစားပြီးမှတောက်တင်တယ်နောက်ပြီးတော့ဈေးတောက်တဲ့ခါကျရင်လည်းညာဘက်မှာတောက်တာကပိုပြီးတော့အဆင်ပြေပါတယ်အထူးသဖြင့်ဒီလို28လုံးဈေးကပ်ပေါ့เนาะအချိန်မှန်မှန်တောက်တင်ပါတယ်အဒီနေ့မှာည8နာရီတောက်လိုက်နောက်နေ့မှာမနက်6နာရီတောက်လိုက်အဲ့လိုဆိုရင်အဆင်မပြေပါဘူးเนาะ तू ဟာခလေးရသွားနိုင်တယ်เนาะနောက်ပြီးတော့ तू ဟာဆေးကမေ့လို့လည်းမရပါဘူးเนาะအများတန်းဆွဆွမြင်းမြင်းတောက်သွားမှအဆင်ပြေမှာဖြစ်ပါတယ်ဒီအောက်ဆုံးမှာပြထားတဲ့ဒီအညိုရောင်နှန်းလေးကတော့သူကတန်တက်အားစီဖြစ်ပါတယ်เนาะဒါလေးတွေကတော့အထွေထွေဘဟုသုတအနေနဲ့ကျွန်တော်ကတင်ပေးလိုက်တာဖြစ်ပါတယ်ဟုတ်ကဲ့အရေးပေါ်တတိသားစီဖြစ်စီရိုးရိုးတတိသားစီဖြစ်စီအားလုံးကိုတေချာနားလည်ပြီးတော့တောက်သုံးတဲ့လူတွေဖြစ်ကြပါစေဗျာကျေးဇူးတင်ပါတယ်